ไอ้ตลุ้องเสียจังเราไม่รู้ยาดีล่ะอย่าโอเอเคาโอเคอไม่เป็นไรไม่ดูดีโอเคป่ะเรียกนมะาเลยอ่ะไม่เปเ็อนไอม่เป็นไรไม่ดูดีเอียบดีอ่ะเด็ดทเอองาเสร็จเออเสร็จแล้วเท่าไหร่เปล่าเอียวุริยาวะเสียจ้าลำดีเปล่าฮัลโหลฮัลโหลโอเคเอาจ้าลำดีเสียโอเคครับโอเคจ้าไปโอเคไม่ป่ะโอเคဟုတ်ဟုတ်အဲ့ကျွန်တော်မေးချင်တာလေးဆရာဟောပါတော့เนาะဟိုအခု NUG ကဒီ Rohingya တွေနဲ့ပတ်သက်တဲ့အဲ NUG ရဲ့မူဝါဒကိုထုတ်ပြန်ထားတဲ့အခါကျတော့ဒီမူဝါဒက Rohingya တွေ Rohingya ပြည်သူတွေအတွက်နောက်တစ်ခုဟောပါတော့เนาะဒီမြန်မာနိုင်ငံသူနိုင်ငံသားတွေအတွက်ကောင်းကျိုးဆိုးကျိုးတက်ရောက်မှုတွေကဘာတွေရှိမယ်လို့ပြောနိုင်မှာဗျာโอเคเสียอมยุไม่ရှိသေးล่ะမသိฮัลโหลโอเคไอ้โซลูชั่นเนี่ยကျွန်တော်ပဲဖြေပါမယ်ကျွန်တော်တို့ဒီအမှန်ကတော့ဒီ policy statement ပေါ့တော့ဒီ region နဲ့ပတ်သက်တဲ့ကျွန်တော်တို့ရဲ့သဘောထားကိုဟိုထုတ်ပြန်ဖို့ဆိုပြီးတော့ဟိုပြင်ဆင်နေတာတော့တော်တော်ကြာပြီတော်တော်ကြာပြီဆိုတာပြောမယ်ဆိုရင်တော့အစိုးရဖွဲ့စဖွဲ့ကလေးကပေါ့နော်ကျွန်တော်တို့သဘောထားဒီပြင်ဆင်ဖို့ဆိုပြီးတော့ဆုံးဖြတ်တာရှိပါတယ်။ဒါကျွန်တော်တို့ Rohingya ပြည်သူများရဲ့ကိစ္စတွေမကောက်ဘူးပေါ့နော်။တခြားဟိုမှာအရေးကြီးတဲ့ issue တွေပေါ့အရေးကြီးတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒါသဘောထားတွေရှိတင်တယ်။အဲ့တော့အဲ့ဒီသဘောထားတွေကိုကျွန်တော်တို့ဟိုထားပြီးတော့ပေါ့နော်။ဟိုကျွန်တော်တို့ကန်ဆော်ဝဲတဲ့နေရာမှာပဲဖြစ်ဖြစ်ကျွန်တော်တို့ဟိုအစည်းအဝေးတွေကျွန်တော်ထိတွေ့ပြောဆိုဆက်ဆံရတဲ့လူတွေနဲ့တွေ့ဆုံတဲ့အခါမှာပဲဖြစ်ဖြစ်ဒါကိုအသုံးချရမယ်ဆိုပြီးတော့ပြင်ဆင်ကြပါတယ်အဲ့ဒီလိုပြင်ဆင်တဲ့အခါမှာဟိုတချို့သဘောထားတွေကတော့နှိမ့်နှိမ့်မြန်မြန်ပဲပေါ့လေကျွန်တော်တို့ထုတ်ဟိုကျွန်တော်တို့ထဲမှာရလိုက်တယ်ပေါ့ဒါပေမဲ့လို့တဲ့ဒီ Ranger ပြည်သူများနဲ့ပတ်သက်တဲ့သဘောထားကတော့ဒါနည်းနည်းအချိန်ယူရတယ်ပေါ့လေဘာလို့လဲဆိုတော့ကျွန်တော်တို့ဂျားထဲမှာလည်းအခြေလည်းဖြစ်အောင်ဆွေးနွေးရတာပါတယ်နောက်တစ်ခါပေါ့ဒါဒီသဘောထားနဲ့ပတ်သက်ပြီးတော့အကျိုးသက်ဆိုင်တဲ့လူတွေပေါ့ဟိုကျွန်တော်တို့ဒါတက်နေတယ်များသူတို့နည်းနည်းညှိနှိုင်းပြီးတော့ဆွေးနွေးရတဲ့ကိစ္စတွေရှိပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့သဘောထားတက်တက်နဲ့ထုတ်ပြန်တာမဟုတ်ဘဲနဲ့သက်ဆိုင်ရာဥပမာဖြစ်ဆိုလို့ရှိရင်ဒီ Rohingya community ကခေါင်းဆောင်တွေရှိတယ်။ဒါသူတို့နဲ့လည်းကျွန်တော်တို့ဟိုတွေ့ဆုံပါတယ်။တွေ့ဆုံပြီးကျွန်တော်တို့ကဒီလိုသဘောထားရှိပါတယ်။ဒါနဲ့ပတ်သက်ပြီးတော့သူတို့ရဲ့ comment ဘယ်လိုရှိတယ်လဲဆိုပြီးတော့မေးမြန်းဆွေးနွေးမှုတွေရှိပါတယ်။အဲတစ်ဖက်ကလည်းဒါရခိုင်ပြည်နယ်အတွင်းမှာရှိတဲ့တခြားပေါ့နော်။ဟိုသက်ဆိုင်တဲ့လူတွေကိုလည်းကျွန်တော်တို့ဒါချင်းကပ်ပါတယ်။ဒါသဘောထားတွေကိုမေးမြန်းပါတယ်။အဲ့လိုမေးမြန်းပြီးတော့ကျွန်တော်တို့ကဒါအချိန်ယူပြီးတော့ပေါ့လေဟိုကျွန်တော်တို့ဒါပြုစုပါတယ်ပြုစုပြီးနောက်ဆုံးကျတော့မှအခုမှပဲကျွန်တော်တို့ထုတ်ဟိုပြန်ပြစ်တာပေါ့နော်အဲ့တော့ဒါနဲ့ပတ်သက်လို့ဘလို့အကျိုးရှိမလဲဆိုတဲ့အခါကျတော့ဒါအစိုးရတရားအနေနဲ့ကတော့ဟိုအရေးကြီးတဲ့ဒီအကြောင်းချင်းတွေအရေးကြီးတဲ့ကိစ္စတွေ issue တွေမှာသဘောထားတွေရှိတဲ့လို့ယူဆပါတယ်အဲ့ဒါမှလည်းအဲ့ဒီသဘောထားတွေအပေါ်မှာအခြေပြုပြီးတော့ကျွန်တော်တို့လုပ်ရမယ့်လုပ်ငန်းစဉ်တွေကိုချမှတ်နေမှာဖြစ်ပါတယ်အဲ့တော့အခုဒီလိုမျိုးသဘောထားထုတ်ပြန်ခြင်းအပြင်ကျွန်တော်တို့အချင်းချင်းကြားထဲမှာလည်းတူညီတဲ့သဘောဆန္ဒတစ်ခုရရှိတယ်။အဲ့ဒီတူညီတဲ့သဘောဆန္ဒပေါ်မှာသဘောထားပေါ်မှာမူတည်ပြီးတော့မှပဲကျွန်တော်တို့လုပ်ငန်းဆောင်ရွက်တဲ့လုပ်ငန်းတွေကိုလည်းထပ်ဆင့်ပြီးတော့ပေါ့နော်။ဟိုရေးဆွဲတဲ့နေရာမှာဒါအများကြီးအကျိုးရှိပါတယ်။နောက်ပြီးတော့ဒါကျွန်တော်တို့ကအခုဟိုအနာဂတ်ပေါ့လေ Federal Democracy ပြည်ထောင်စုကိုတည်ဆောက်ဖို့ကြိုးစားနေတာလည်းဖြစ်ပါတယ်။အဲ့တော့အဲ့ဒီလိုကြိုးစားနေတဲ့အခါမှာဒါအခုဒါ2008အခြေခံဥပဒေဆိုလို့ရှိရင်ကျွန်တော်တို့ဖျက်သိမ်းပြီးပါပြီအဲ့တော့2008အခြေခံဥပဒေကိုစားထိုးတဲ့ဒါအားလုံးကလက်ခံနိုင်တဲ့ပေါ့နော်ဒီအခြေခံဥပဒေတက်ဖို့လည်းရေးဆွဲဖို့ဒါပြင်ဆင်ဆောင်ရွက်တော့မှာဖြစ်ပါတယ်အဲ့တော့ဒီလိုကျွန်တော်တို့အနာဂတ်ရဲ့ Federal Democracy ပြည်တော်တည်ဆောက်ဖို့အခြေခံဥပဒေရေးဆွဲတဲ့နေရာမှာလည်းအခုလိုသဘောထားတွေအများကြီးအကျိုးရှိနိုင်မယ်လို့ထင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ဒုတိယမေးခွန်းချက်ပေးရပါခင်ဗျာဟုတ်ကဲ့ဆက်ပေးလိုက်ပါခင်ဗျာဟုတ်ဟုတ်ဟိုပါတော့เนาะမြန်မာနိုင်ငံကဟိုပါတော့เนาะပြောမယ်ဆိုရင်ဒီဘာသာရေးနဲ့ပတ်သက်ရင်တော့ sensitive ဖြစ်တယ်ပေါ့เนาะဆိုတော့အခါကျတော့ကယ်၍သာဒီအဲဟိုပါတော့เนาะတက်ချုပ်ကလည်းသူပြောထားတာရှိရပြမြန်မာပြည်မှာ Rohingya မရှိဘူးဆိုတာမျိုးပေါ့เนาะ Definite TV နဲ့ interview မှာထင်ပါတယ်ဆိုတော့အခါကျတော့ဟိုကယ်၍သာစစ်တပ်ဘက်ကပေါ့เนาะဒီ Rohingya မူဝါဒကြီးကိုကင်ပြီးတော့မြန်မာပြည်ကို NUG ကဘာသာတရားပြအောင်လုပ်နေတယ်ဘာညာမျိုးဘာသာတာသနာစသဖြင့်တို့လုပ်နေကြတဲ့အတိုင်းသွေးခွဲတာမျိုးဝါဒဖြန့်တာမျိုးတွေလှုပ်လာခဲ့ရင်ဘယ်လိုလုပ်မလဲပေါ့နော်ဒီပေါ်မှာ NUG ဘက်ကစိုးရိမ်ပူပန်မှုရှိလားဘာတွေပြင်ဆင်ထားလဲဗျဆရာအောင်မျိုးမပြန်ရောက်ပြီလေဆရာအောင်မျိုးမပြေပြေးလို့ရမလားခင်ဗျ
Hello, ဆိုတော့ကျွန်တော်ပဲဖြေပြီးပါဆရာအောင်မြင့်ဆရာတာမကြောင်းရှိရယ်ဆရာအောင်မြင့်ရှိရယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီမူဝါဒသဘောထားကိုကြီးညာရတဲ့အတိဘက်ကကျွန်တော်စောစောကလည်းရှင်းပြပြီးပေါ့နော်ကျွန်တော်တို့မှာဘာပဲဖြစ်ဖြစ်ဒါမူဝါဒသဘောထားတရားကရှိကိုရှိရမြေတိကိစ္စကလည်းကျွန်တော်တို့အရေးကြီးတဲ့ကိစ္စတရားအနေနဲ့ တတ်မှတ်ထားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမူဝါဒသဘောထားကိုဟိုကျွန်တော်ပြောခဲ့တဲ့အတိုင်းပဲကြည်ကြဲပြပြန့်ဖြစ်အောင်ဆွေးနွေးညှိနှိုင်းမှုတွေလုပ်တယ်ကျွန်တော်တို့ကြားထဲမှာလည်းအခြေလည်းဖြစ်အောင်ဒါဆွေးနွေးညှိနှိုင်းတယ်ပေါ့နော်ဆွေးနွေးညှိနှိုင်းပြီးတော့မှအသေးစားပြင်ဆင်ပြီးကျွန်တော်တို့ထုတ်ပြန်ခဲ့တာဖြစ်ပါတယ်အဲ့လိုထုတ်ပြန်ခဲ့တဲ့အတွက်ကြောင့်လည်းဒါက
တွေပေါ့ဒါပြောတာဆိုတာတွေဝေဖန်နိုင်တယ်ဒါတွေကတော့ရှိပါပဲဒါပေမဲ့ဘယ်လိုပဲရှိပါစေပေါ့ဒါဟာကျွန်တော်တို့ရဲ့အနာဂတ်ပြည်တော်စုအတွက်အကျိုးရှိတယ်လို့ယုံကြည်တဲ့တကြံကျွန်တော်တို့ဒီမူဝါဒပေါ်မှာခြေခံပြီးတော့ကျွန်တော်လုံတင်လုံထက်တဲ့လုပ်ငန်းတွေဆက်လက်ပြီးတော့လုံဆောင်သွားရမှာပဲဖြစ်ပါတယ်ဒီလိုမျိုးအနောက်ဆက်တွေအတားစီတွေအဟန်တားတွေကတော့ဒါတွေကတော့ဟိုဒီမူဝါဒသဘောထားမှာမဟုတ်ပါဘူးဂျန်တဲ့ကိစ္စတွေမှာလည်းဟိုရှိမှာပဲပေါ့နော်ဒါပေမဲ့ဒါတွေကိုကျွန်တော်တို့ကဟိုအတက်နိုင်ဆုံးတော့ဟိုဟိုကျွန်တော်ရင်ဆိုင်သွားမယ်ဟိုပြေးလဲအောင်ဖြေရှင်းမယ်အဲဒါပေမဲ့ကျွန်တော်တို့ယုံကြည်တဲ့ကိစ္စတော့ကျွန်တော်တို့ခက်ခဲမှာရက်တည်ပြီးတော့လှုပ်ဆက်ရှိတဲ့ကိစ္စကိုတော့ဆက်လက်ဆောင်ရွက်တော့မှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျ။ဟုတ်ကျေးဇူးပါ။ဘူးမှုဆိုတက်ဆက်တဲ့ချောင်းကြီးချင်းရေကုန်ခစ်တရပါဗျ။ရေကုန်ခစ်တရပါဗျ။ဘူးဆိုဘေကုန်နှစ်ခုလောက်လေးချင်းတော့ခဏလေးပါကျွန်တော်လေးဟုတ်ကဲ့ဟိုတက်ဆက်တဲ့နိုင်ငံကြီးနဲ့ပတ်သက်လို့ကြားသိချင်တော့ပါဗျ။လဲလဲထောင်းပါခဏလေးပါကိုထက်အောင်ကိုတက်အောင်ခဏဟိုကျွန်တော်နောက်တရောင်းကြပါလေးကျွန်တော်ခေါ်ပြပါမယ်။ဘာလို့ဆိုမေးကုန်မေးထတာလဲ။ဟိုရှိနေတဲ့ခါကျတော့ကျွန်တော်ပထမဦးမှာဒီပါအောင်ဆိုတာဟုတ်ကဲ့ဟုတ်ကဲ့ခင်ဗျရန်ကုန်ခစ်တရပါခင်ဗျဟုတ်ကဲ့လက်တောင်ခစ်တမီဒီယာပါဗျဟုတ်ဟုတ်ကဲ့ပထမကျွန်တော်မေးချင်တဲ့မေးခွန်းကပေါ့နော်ဒီအာနာသိင်းရဲ့စစ်တပ်အာနာသိင်းလိုက်တဲ့ခါမှာအမေရိကန်ပြည်ထောင်စုမှထိန်းသိမ်းထားတဲ့မြန်မာအစိုးရရဲ့ဒေါ်လာ1ဘီလီယံပေါ့နော်အဲ့ဒီဒေါ်လာ1ဘီလီယံကိုဟိုဘလူး NUG အစိုးရအနေနဲ့ဘလူးစီမံချက်တွေနဲ့ရယူဖို့လှုပ်ဆောင်နေလဲဗျဘလူးအခြေအနေမှာရှိနေလဲခင်ဗျအဲ့ဒါပထမမေးခွန်းပါခင်ဗျဟုတ်ဟုတ်ကဲ့ပါအဲကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဟိုစူးစမ်းနေတာတော့ရှိပါတယ်အထူးသဖြင့်တော့ကျွန်တော်တို့စီမံပဏာဝင်ကြီးဌာနပေါ့နော်ဝင်ကြီးဒါဦးတင်ထွန်းနိုင်ငံတကာတို့ဦးဆောင်ပြီးတဲ့ခါကျတော့ဒါသူအခုဟိုသူတို့ဒီ working committee လို့ခေါ်မျိုးပေါ့နော် task force လို့ခေါ်မျိုးတွေတခုဖွဲ့စည်းထားတာရှိပါတယ်ဖွဲ့စည်းထားပြီးတဲ့ခါကျတော့သက်ဆိုင်ရာဟိုဒီကိစ္စနဲ့ပတ်သက်ပြီးအကြံပေးနိုင်တဲ့ပုံကိုယ်တွေနဲ့တွေ့ဆုံနေတာရှိပါတယ်နောက်တစ်ခါဒီအမေရိကန်နိုင်ငံမှာရှိတဲ့ဟိုသက်ဆိုင်ရာပေါ့နော်ဒီဟိုချင်းကပ်ရမယ့်အဖွဲ့အစည်းတွေဌာနတွေကိုလည်းဒါချင်းကပ်ပြီးဆောင်ရွက်နေတာတွေရှိပါတယ်ခင်ဗျာလောလောဆယ်ကတော့ကျွန်တော်ဒီလောက်ပဲပြောပြနိုင်ပါအောင်မယ်ကျေးဇူးတင်ပါဟုတ်နော်မေးခွန်းတစ်ခုထပ်မေးဟုတ်ကဲ့နောက်တစ်ခုကလေဒီကာကွယ်ဝန်ကြီးဌာနနဲ့ပတ်သက်မေးခြင်းလို့ပါဗျာအဲ့ဒီမှာလေဒီ PDF ပေါ့နော် PDF ကကျွန်တော်တို့ဒီကချင်းတရားကရင်မှာရှိတယ်ပေါ့နော်အဲ့ဒီဒေတာကန် PDF တွေနဲ့လည်းချိတ်ဆက်လုတ်ဆောင်နေတယ်။နောက်အဲ့ဒေတာကန် EA ကိုအဖွဲ့တွေဒီမှာလည်းတင်နန်းတက်တယ်။အဲ့ဒီမှာကချင်တို့အဲ့ဒီကရားတို့ကအဲ့ဒီအဝက်တွေကပြန်ပြောတာပေါ့နော်။သူတို့ကဒီ NUG အစိုးရ PDF လက်အောက်ခံမဟုတ်ဘဲနဲ့သူတို့ကသူတို့လိုမျိုးသွားတယ်ပေါ့နော်။ဥပမာဘုံအရန်ရန်ဘုံကြီးနော်ဘူးပြောသွားတာဆိုရင်လည်းသူကဒီကချင်မှာ PDF နေနဲ့ဟောပေါ့နော်စီရလှုပ်ရှားတာတွေပါလေလုံးမယ်ဆိုလို့ရှိရင်လည်းဒီ KIA ရဲ့ command အတိုင်းပဲသွားမယ်ပေါ့နော်အဲ့လိုမျိုးပြောထားတာရှိရကြအဲ့ဒီဟာနဲ့သိကျင်ပါတယ်နောက်ဆက်တွဲအနေနဲ့ပေါ့နော်ဒီကျွန်တော်မြန်မာနိုင်ငံထဲကပြည်သူတွေကအများနဲ့သိကျင်နေတာလက်ရှိပေါ့နော်လူငယ်တွေသွားပြီးတော့ PDF ဟိုဟာတိုင်းသားဒေသတွေမှာစစ်တင်နှန်းတွေသွားတက်တယ်ပေါ့နော်အဲ့တော့ NUG အနေနဲ့ဒီ PDF တရားပေါ့နော်တကယ်ဒီစစ်တပ်ကိုဘယ်အချိန်လောက်စပြီးတော့ပြန်ပြီးတော့တိုက်နိုင်မလဲဗျအဲ့ဒီဟာဟိုဟာစစ်ရေးပြင်ဆင်ခြင်းကဘယ်လောက်ထပ်ယူဖို့ရှိလဲအဲ့ဒီဟာသိကျင်ပါတယ်ဗျလေကောင်ကတော့ကောင်းပါတယ်။ဟုတ်ကဲ့။မက်ဖြေမမမျိုးဖြေပြလို့ရမလား။ဆရာမကြီး။ဟုတ်ကဲ့ဖြေပေးပါမယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်။အဓိကကတော့ဒီ PDF ကကျမတို့ကNUG အနေနဲ့ဖွဲ့စည်းတည်ထောင်ခြင်းအနေထားကကျမတို့ Federal Temporary ရဲ့ MD အနေနဲ့ကျမတို့စတင်ပြီးတော့ဆောင်ရွက်တာဖြစ်ပါတယ်။အဓိကက
Federal Alliance အနေနဲ့ ဖက်ဒရယ်တပ်မတော်ကြီးပေါ်ပေါက်လာဖို့အတွက်ဝိုင်းဝန်းကြိုးပမ်းကြမဲ့ပုံသဏ္ဍာန်မျိုးဖြစ်တဲ့အတွက်အားလုံးဟာတာဝန်ကိုယ်စီခွဲဝေပြီးတော့ကိုယ့်ရဲ့ကိုယ့်ရဲ့ဒေသတွေထဲမှာအတူတကွဒါဆောင်ရွက်ကြမဲ့အနေအထားဆိုတော့ကချင်မာဆိုရင်လေကချင်မာရှိနေကြတဲ့အဲဒါဒီမဟာမိတ်တော်လှန်ရေးခေါင်းဆောင်ကြီးများတွေရဲ့ဦးဆောင်မှုတွေနေရဲ့ဒါဒီဦးဆောင်မှုနဲ့အတူကျွန်တော်တို့တိုက
ဒီနေ့ကျွန်တော်တို့ဒီအန်ယူဂျီဆိုရာပီဒီအက်ဖွဲ့စီများနေတဲ့အတူတကွာလက်တွဲပြီးတော့တိုက်ပွဲဝင်သွားကြမှာဖြစ်ပါတယ်ကျမတို့ရဲ့ပုံရံသူဟာအကျန့်ဖက်စစ်အုပ်စုဖြစ်ပါတယ်ဒီစစ်အုပ်စုကိုဝိုင်းဝန်းနှိမ်နင်းဖို့အတွက်ကျမတို့အတူတကွာဖက်ဒရယ်အလိုင်းယန့်အနေနဲ့တိုက်ပွဲဝင်သွားကြမယ်ဆိုတဲ့အနေအထားလေးဆွေးနွေးတင်ပြလိုပါတယ်အဲ့တော့ဘယ်နေရာဘယ်ဒေသမှာ ပေးမျိုးပဲဖြစ်ဖြစ်ပေးရွာမှာပဲဖြစ်ဖြစ်ကျမတို့ဟိုဒီစစ်ကောင်စီကိုနှိမ်နင်းမဲ့အင်အားစုများတွေဟာဘယ်နေရာမှာမဆိုရှိနေဖို့အတွက်ကအရေးကြီးပါတယ်ဘသူတွေဥဆောင်နေဆိုတာတွေကအရေးမကြီးပါဘူးစစ်ကောင်စီရဲ့စစ်အုပ်စုကိုနှိမ်နင်းနိုင်ရေးကသာလျှင်အရေးကြီးပါတယ်နှိမ်နင်းပြီးရင်ကျမတို့အားလုံးတကယ်နိုင်ငံတကြီးကိုကျမတို့ပြန်လည်ပြီးတော့ထူထောင်သွားကြမယ်ဆိုတဲ့အနေအထားပုံစံဖြစ
င်းကတော့ကျမတို့ပြင်ဆင်နေကြပါတယ်။290မြန်မာနိုင်ငံကိုဟိုဒါမြန်မာပြည်သူတွေကိုဟိုဒါဟိုဓာမိုးပြီးတော့တနက်မိုးပြီးတော့တော့ဒါဟိုဟာပေါ့လေတနက်ပြောင်းဝန်းကနေအုပ်ချုပ်ခဲ့တဲ့စစ်အုပ်စုကိုကျမတို့နှိမ်နင်းရမယ်အဆုံးသတ်တိုက်ပွဲဖြစ်ပါတယ်။ဒီအဆုံးသတ်တိုက်ပွဲကိုကျမတို့ဝိုင်းဝန်းလှုပ်ဆောင်ဖို့အတွက်ပြင်ဆင်နေကြတာဖြစ်တဲ့အတွက်ကျမတို့အချိန်တန်တဲ့အခြေအနေတစ်ခုမှာကျမတို့တွေတိုက်ပွဲခေါ်ပါမယ်။အဲ့ဒီခေါ်တဲ့အခြေအနေအချိန်ခါတွေမှာကျမတို့အားလုံးဝိုင်းဝန်းပြီးတော့တပြည်လုံးယုံကြဖို့အတွက်ကျမတို့လိုပါတယ်။တပြည်လုံးယုံထပြီးတော့စစ်ကြုံဘဝကနေလွတ်မြောက်အောင်ကျမတို့အားလုံးဝိုင်းဝန်းပြီးတော့ကြိုးစားကြဖို့လိုပါတယ်။အခုလက်ရှိအခြေအနေထဲမှာအားစစ်ကြုံဘဝကနေယုံထားဖို့အတွက်စတင်ပြီးတော့တိုက်ပွဲဝင်နေကြတော့တော်လိုင်းအင်အားစုများအားလုံးကိုဆိုလို့ရှိရင်လည်းကျမတို့အနေနဲ့အလေးနဲ့အသိမှတ်ပြုပြီးတော့ဂုဏ်ယူကြအောင်ကျမတို့ဆွေးနွေးလိုပါတယ်။အချိန်တစ်ခုမှာကျမတို့အားလုံးအတူတကွစစ်ကြုံဘဝကနေယုံထွက်ကြပါမယ်။တိုက်ပွဲခေါ်တန်းကျမတို့ပေးမယ်ဆိုတဲ့အနေထားလေးပေါ့လေကျမတို့စုပေါင်းပြီးတော့တက်ခွဲခေါ်တန်တဲ့အထူးကျမတို့ရုံထကြမယ်ဆိုတဲ့အနေထားလေးဆွေးနွေးတင်ပြလိုပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ကိုအောက်သူရကျွန်တော်မင်းရတော့အောက်သူပါဒီဘူးပြတဲ့ဟုတ်ကဲ့ကိုအောက်သူအပြည့်ပေးပါတယ်ဟုတ်ဟုတ်ဟုတ်ကဲ့လာဝင်ကြည့်ခင်ဗျာကျွန်တော်တို့အခုလေဒီဖေဖေဖွဲ့စည်းပုံချင်တယ်ဟုတ်ပါပြီခင်ဗျာကျွန်တော်တို့ဟယ်လိုကြားလာမြင်ဟုတ်ကဲ့ကြားပါတယ်ကိုအောက်သူဆက်ပေးပါဟုတ်အခုကျွန်တော်တို့ဒီ Federal ဖွဲ့စည်းပုံခြေခံဥပဒေရေးဆွဲဖို့အတွက်ကျွန်တော်တို့ဒီဝင်ကြီးဒီဆွဲမဲ့သူတွေကိုကျွန်တော်တို့ထုတ်ပြန်ထားတာရှိပါတယ်အခုကျွန်တော်တို့ရေးဆွဲနေပြီဆိုတော့အတန်နဲ့ကြာတော့လေဒီဖွဲ့စည်းပုံခြေခံဥပဒေရေးဆွဲဖို့အတွက်ဘယ်လောက်ထိစနေကြပြီလဲပေါ့နော်နောက်ဒီထက်မှာတိုင်းသားဖွဲ့စည်းတွေပါလာဖို့အတွက်ရောဒီ MG အစိုးရကဘယ်လောက်ထိဆွေးနွေးထားပြီးသွားပြီလဲပေါ့ဘာဖြစ်လို့လဲဆိုတော့တစ်ဖက်မှာကျွန်တော်တို့2008ဖွဲ့စည်းပုံခြေခံဥပဒေကိုမဖျက်သိမ်းဘူးဆိုပြီးတော့စစ်ကောင်စီဘက်ကပြောထားတဲ့အခါမှာ2008ဖွဲ့စည်းပုံခြေခံဥပဒေကအာကာပါရနေတယ်နော်အခွင့်အရေးရနေတယ်ကျွန်တော်တို့ကိုကံချုပ်ခွင့်ရဒေသတွေရှိတယ်တိုင်းဒေသတွေရှိတယ်ပေါ့နော်အဲ့ထက်မှဆိုရင် MG အနေနဲ့ဒီဝါလိုမိုင်းလာတို့အဖွဲ့နဲ့ရောဆွေးနွေးထားတာရှိပါသလားအဲ့တော့ဒါပထမဦးဆုံးမေးခွန်းပါဒုတိယမေးခွန်းကတော့အခုစီရီယန်ကိစ္စနဲ့ပတ်သက်ပြီးတော့အောက်ခြေကစီရီယန်ဝင်နေတဲ့ဝန်ထမ်းတွေဒီစီရီယန်ထောက်ကမ်းမှုပြည့်ပြည့်စုံစုံမရတဲ့ကိစ္စတွေရှိပါတယ်အဲ့တော့ MG အစိုးရကနေပြီးတော့အခုစီရီယန်လုံနေတဲ့ဝန်ထမ်းတွေကိုထောက်ကမ်းမှုတွေအာသူတို့လက်ထက်ထိရောက်အောင်ဘယ်လိုမျိုးပြင်ဆင်ဆောင်ရွက်ထားပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟိုပထမမေးခွန်းနဲ့ပတ်သက်လို့ကျွန်တော်ပဲဟိုဖြေပေးပါမယ်ကျွန်တော် NUG အစိုးရအနေနဲ့ကဒီဟိုဖွဲ့စည်းပုံခြေခံပြီးရေးဆွဲဖို့ဆိုပြီးတော့
da di commission ti ya phwe thar de paw no a lo dilo phwe thar de a de be ya lo chano ru ga hu swae me so le tabo do ma hoh bu paw no chano ru ga ni pi de ma di phwe si bon chin kan u pi de yee swae yee long ngan sin ma di a so ya ti ya ni ne hu ba ri pan mo pu ni ya me le ba ri na saung ya me le a lo long ngan saung ya mu de a lo na patat pi yo a sin pi chaw pwe paw de ko ku ni bu da phwe si da be phit par de do chano ru ma le chano ru ko bai paw no di mu wara ni hu shi me di mu wara ne patat pi yo tat san ya ဒီအကျိုးသက်ဆိုင်သူတွေနဲ့အထူးသဖြင့်တိုင်းသားလူမျိုးစုတွေအားလုံးနဲ့တိုင်ပင်နှိမ့်နှိုင်းတော်မူကိစ္စတွေရှိတယ်ဒါလို့ရတော့ကျွန်တော်လုတ်ဆက်လက်ပြီးတော့လုတ်ဆောင်တော်မှာဖြစ်ပါတယ်ဒါပေမဲ့လို့တကယ်ဒီဟိုဖွဲ့စည်းပုံခြေခံဥပဒေကိုရေးဆွဲတယ်ဆိုတဲ့ကိစ္စကတော့ မန်ဒိတ်ပေးပြီးဖွဲ့စည်းခဲ့တယ်ဖွဲ့စည်းတခုလည်းဖြစ်ပါတယ်အဲ့တော့ဒီကောင်စီအတွက်မှာကျွန်တော်အခြေလက်ညှိနှိုင်းပြီးတဲ့ခါကျတော့ဒီကောင်စီမှာလည်းကျွန်တော်တို့ဆွေးနွေးညှိနှိုင်းနေတဲ့ကိစ္စတွေအများကြီးရှိပါတယ်ပြီးရင်ကျွန်တော်တို့ဒါဘယ်လိုလုပ်မယ်ဆိုလုပ်ငန်းစဉ်တွေပေါ့နော်ဒါတွေထုတ်ပြန်ကြေညာဖို့ရှိပါတယ်အဲ့တော့ဟိုလောလောဆယ်တော့ကျွန်တော်ဒီလောက်ပဲပြောနိုင်သေ
င်းမှုတွေကိုလုပ်ဖို့ဖွဲ့စည်းထားတာဖြစ်ပါတယ်အဲ့တော့ဒီလုပ်ငန်းဆရာတော့နည်းနည်းတော့အချိန်ယူပြီးတော့ဆောင်ရွက်ဖို့ရှိပါတယ်အဲ့တော့ဒုတိယမေးခွန်းနဲ့ပတ်သက်ပြီးတော့ဆရာဇော်ဝေဆိုးကိုဖိတ်ခေါ်ချင်ပါတယ်ဆရာဇော်ဝေဆိုးဖြေပေးလို့ရမလားခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ် CDM support နဲ့ပတ်သက်ရင်ကျွန်တော်တို့ CDM ကိုတကယ်တော့အားလုံးသိတဲ့အတိုင်းပဲ CDM ဟာဘယ်လောက်တောင်ကြာခဲ့ပြီလဲဆိုတာအားလုံးသိပါတယ်နော်နောက်ကဘာပေါ်မှာလဲဒီလို CDM မျိုးဘယ်မှာမှမရှိဘူးဆိုတာလဲအားလုံးသိမယ်လို့ထင်ပါတယ်ဒါပေမဲ့ကျွန်တော်တို့ဒီ CDM လုပ်တဲ့မြန်မာနိုင်ငံက CDM ဟာတကယ်တမ်းကျတော့ဟိုအစိုးရဝန်ထမ်းတွေတိမကဘူးပုဂ္ဂလိကဝန်ထမ်းတွေလည်းလုပ်တဲ့အပြင်ပြည်သူလူထုကိုယ်တိုင်လည်း CDM လုပ်နေတာဖြစ်ပါတယ်အဲ CDM လို့ပြောချင် CDM ရဲ့ definition အရတော့အဲ့လိုရှိတယ်ဒါပေမဲ့အခုဆိုလိုတာကဝန်ထမ်းတွေရဲ့ CDM ကိုဆိုလိုတယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ဒီဟာတွေအတွက်လည်းကျွန်တော်တို့ကအခု CDM success comedy ဆိုပြီးတော့ကျွန်တော်တို့ဝင်ကြီးချုပ်ဦးဆောင်ပြီးတော့ကျွန်တော်တို့ CDM ဒီ support လုပ်ဖို့ရော CDM နဲ့ပတ်သက်တဲ့ process တွေဓာတ်တွေနဲ့ပတ်သက်ပြီးအားလုံးဆောင်ရွက်နိုင်ဖို့အတွက်ဝင်ကြီးချုပ်ဦးဆောင်ပြီးတော့ကျွန်တော်တို့ CDM comedy ဆိုတာ NUG မှာဖွဲ့စည်းထားပါတယ်ဒါမတိုင်ခင်တုန်းကလည်းပဲ CRPH ရဲ့ဦးဆောင်မှုနဲ့ CRPH မှာလည်း CDM committee ဆိုဖွဲ့စည်းထားပါတယ်။ဒီကနေပြီးတော့ကျွန်တော် database တွေရော record တွေရော registry တွေရောအလုံးရှိပါတယ်။သူတို့ CDM ရဲ့အစင်းစင်းဘယ်နေ့ဘယ်ရက်က CDM ဝင်ပြီးဘယ်နေ့ဘယ်ရက်က CDM ဘယ်လောက်ရှိခဲ့တယ်ဆိုတာတွေအစားရှိပါတယ်။ကျွန်တော်အဲ့ဒီပုံမှာအခြေခံပြီးတော့ဒီ CDM support နဲ့ CDM success ကိုကျွန်တော် NUG အနေနဲ့ဒါအဓိကလုပ်ငန်းတစ်ခုအနေနဲ့ကျွန်တော်ဆောင်ရွက်နေတဲ့အကြောင်းကျွန်တော်ဒီနေရာမှာဖြေချလို့ပါတယ်။နောက်ဒီဟာကိုလည်းကျွန်တော်တို့ CDM မှာအဓိကကြတဲ့မနိုင်တစ်ခုဖြစ်တဲ့အတွက်အဲ့ဒီဟာရဲ့ခုနအခြေခံလိုအပ်တဲ့ support များကိုလည်းပဲလိုအပ်တဲ့နေရာမှာရရှိဖို့ကျွန်တော်တို့ဒါကိုအလေးထားပြီးတော့ဆောင်ရွက်နေတဲ့အကြောင်းကျွန်တော်အနေနဲ့ပြောချလို့ပါတယ်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာ။အမေကမေးဖို့မေးလို့ရပြီလားမသိဘူးရှင့်။ခဏလေးပါခဏလေးပဲကျွန်တော်ဒီ international media လို့တစ်ချက်လေးဟိုတစ်ယောက်ကိုဟိုဟိုအလှည့်ပေးလိုက်ပါပြီးရင်ကျွန်တော်ပြန်လာခဲ့ပါမယ်။ဟုတ်ကဲ့။ဟုတ်ကဲ့။ဟုတ်ကဲ့။now I would like to give flaws to international media so J Hammer could you please ask a question? Yeah, hello. Can you hear me? Yes, I can hear you. Yes, I can hear you. Okay. This is Jerry Harmer from the AP. There is an ASEAN delegation in Naypyidaw today to meet with the senior general. What is the NUG's view of that particular mission? Thank you, Hammer. Dr. Sasa, are you still there? Yeah. Sasa. Yes, thank you. Just to let you know that we remain very hopeful that ASEAN will recognize the importance of working with legitimate representative of the people of Myanmar. Yeah, it's critical that the people of Myanmar's voice are heard.
as discussions on the future of our country. Any discussions about the people of Myanmar must include the people of Myanmar. Without the voice of all sides, providing information and perspective and a real enduring solution to this crisis will undoubtedly prove elusive. That's what I can say on that. And I, again, we appreciate for our ASEAN brothers and sisters' willingness to help solve this problem. But again, any discussions, any meeting about the future of the people of Myanmar must include the people of Myanmar. Voices must be heard. That's why we stand. Thank you. Thank you. Thank you, Chester. Do you find any more questions? And there is, I know there's one from Korean KBS. I know you are asking some more questions. If still there, you can ask now, I think. Okay. Thank you, Dr. Sasa. We are still in here. And I want to ask you one more question. And I know that President Win Myint and Madam Suu Kyi, the highest power in NUG, was imprisoned. So just wonder how NUG make decision about important stuff, because some people say really highest power of NUG was imprisoned. So NUG has no chance, no way to make great decisions or important decisions. So I just wonder about that. Let us be clear. The people of Myanmar have spoken clear and loud. They have chosen our leader, our Aung San Suu Kyi, as the leader. So we need to respect the will of the people of Myanmar. So President U Win Myint, State Councilor Aung San Suu Kyi, are chosen by the people of Myanmar. They are chosen by the people. So that's very important. So because this military illegitimate junta took the power, it does not mean that they are not our leader. In fact, they should be respected. And we hope and pray that any leaders try to visit Myanmar should meet Aung San Suu Kyi and should meet the president. That is very important. They have to meet both sides, regardless of where they are. So the decision in NUG will be made based on the will of the people of Myanmar. National Unity Government of Myanmar is the first time in the history of Myanmar that we have a national unity government here that represents the world, that uphold democratic will of the people of Myanmar. So every decision we made will be made for the interest of the people of Myanmar, for the best of the people of Myanmar, for upholding the will of the people of Myanmar and respecting the will of the people of Myanmar. So we will do the right thing and the best thing at NUG, always to the best, to the future of the people of Myanmar that they deserve. All right, the last question I want to ask you, and I really support what happened in Myanmar right now, but I have to ask you about Rohingya, because this is also important issue too. So long time ago, under democratic government in Myanmar, the government also massacred of Rohingya was happened. But yesterday you guys say, need help from Rohingya because they have to fight with the government. But don't you feel any sorry or responsibility to Rohingya and what you did before? Look,
What I have done is we cannot redo it. But as the government of Myanmar, we have made our policy very clear. Yesterday, we have made announced publicly to the whole world to see our clear position on our Rohingya brothers and sisters issue. And just to bring 5 points on that, we have made clear on citizenship. We have said in our statement, policy statement, that Rohingya are entitled to citizenship by laws that will accord with fundamental human rights norms and democratic federal principles. Number two, birthright. We have made clear that 1982 citizenship law prolonging under the law will be replaced and repealed and amended as necessary with a new law. And the state's document, we have stated clearly that the new citizenship act must be based citizenship on birth in Myanmar or birth anywhere as a child of Myanmar children. Third, we have made clear that we will abolish national verification cards. It's very important, stressing that this national verification card, the process the military has used against Rohingya people and other ethnic groups in the country with human rights violations. And fourth, we have made clear in our statement yesterday that NUG commit to repatriation of Rohingya as soon as repatriation can be accomplished voluntarily, safely, and with dignity. And five, very important, justice. NUG committed actively seek justice and accountability for the crimes committed by the military against the Rohingya people and other people in Myanmar throughout our history. Our policy document clearly stated that we intend, if necessary, to initiate the process to grant international criminal court jurisdictions over crimes committed within Myanmar against the Rohingya and other communities. So I think it's clear and loud of our position. Thank you. So are you still waiting their answers or you got an answer from them? I mean, Rohingya, did you get any answer from them? Hello? So I'm afraid. Hello? You have engaged already before. Okay, are we waiting hello, or so just sorry, I would like to interrupt you, sorry because I wanted to give some floors to our other medias to risk this question. So, excuse me. It's okay, thank you. Okay, thank you. ไม่รู้อย่างล่ะใช่ถ้าสมมุติว่าแบบนี้ไม่มีชื่อโอเคไม่เก็บครับโอเคแต่ว่าอามีบาสว่าถ้ามีจริงๆมีคนนี่ต้องชอบเปล่าตัวบาเหมือนเสียพี่รู้สิเซรุปะก็โหตาวินชื่อปกกฎเนี่ยผิดจ้าไปตัวบ่เนาะโหมีคนต้องกูชื่อบาเลยเสียสรุปปฐมตะคู่ก็ดีอะคู่อานาเทศสิกกองสีก็ออกมากะยาเนี่ยชิมมาส่วนทุกทะเพียงกะยาเนี่ยชิมมาดิโลอลันผิวท่องท้าเนี่ยญาฤดูก็ ပြပြီးတော့ဝင်လာနေရှိတယ်ပြီးလို့ရှိရင်ဒီဒုက္ခသည်တွေအတွက်ချက်ခတ်သွားသည်တဲ့လူငယ်တွေတချို့ဖမ်းခံရတာရှိတယ်ပြီးလို့ရှိရင်ပြစ်သက်ခံရတာတွေလည်းရှိပါတယ်ဆရာကျတော့ဒါကချင်းမှာမင်းတက်နဲ့အထူးသဖြင့်မင်းတက်နဲ့ကြားမှာဖြစ်နေတဲ့ case တွေပါဆိုတော့ဒီလိုအရာတွေအတွက်ဘယ်လိုမျိုးအကာအကွယ်ရှိအောင်လုပ်ပေးသွားမလဲဒါတစ်ချက်ပါနောက်တစ်ခုကတော့အစောပိုင်းမှာကျမတို့သိထားတော့ဒီ ICC ကိုတင်ဖို့အတွက်NUG ကကြိုးစားနေတာတွေရှိပါတယ်ဆိုတော့ဒါတွေနဲ့ပတ်သက်ပြီးတော့ဘယ်အဆင့်ကိုရောက်နေပြီလဲ နောက်တစ်ခုကတော့ဒီနန်းစီဒီယမ်တမားတွေပေါ့နော်နန်းစီဒီယမ်တမားတွေလည်းအခုချိန်မှာအကျန်းဖတ်ခံရတယ်လို့ပြောလို့ရလားပေါ့နော်ဆိုသူတို့တချို့နေရာတွေမှာတက်ခံရတာတွေရှိတယ်ဆိုတော့ဒါတွေကိုNUGနေနဲ့ဘယ်လိုထိန်းချောင်းသွားမလဲပေါ့နော်ဆရာဒါကတော့ဒီစီဒီယမ်ရဲ့ဒီလူခွင့်ရဲ့ပတ်သက်တဲ့ကိစ္စပါကိုဗစ်ကိစ္စတစ်ခုထပ်ထည့်ခြင်းပါတယ်ဒါကတော့ဆက်အနာသိမ်းပြီးတဲ့နောက်ပိုင်းမှာ
ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟိုပထမဆုံးကတော့ကျွန်တော်အဲ့ဒီ ICC နဲ့ပတ်သက်လို့ပေါ့နော်ကျွန်တော်တို့ဒါလောလောဆယ်တော့ဒီအသေးစိတ်တော့ပြောလို့တော့မရသေးဘူးပေါ့နော်ဘာဖြစ်ဖြစ်ကျွန်တော်တို့ဟာအကျိုးစားပြီးတော့ဟိုဆောင်ရွက်နေပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘာလို့လဲဆိုတော့ PDM မှာ PDM ရဲ့ဒီ DTI ဆိုင်ရာဒီ mechanism က ဘယ်လိုမှကျွန်တော်တို့အတွက်က
ဟိုလောက်ကန်ဆောင်ရွက်လို့မရတဲ့ကောင်မှာနိုင်ငံတကာရဲ့ recognition ကိုကျွန်တော်တို့အားကိုးပြီးတော့ဟိုဒါတရားမျှတမှုတက်ကိုဟိုအကောင့်နဲ့ပေါ်ဖို့ချူစားနေပါတယ်ကျွန်တော်လောလောဆယ်တော့တလောက်ပဲပြောနိုင်မှာဖြစ်ပါတယ်နောက်ပထမအဆုံးမေးခွန်းနဲ့ပတ်သက်လို့ကဟိုဆရာမမက်ကင်မမမျိုးရှိသေးလားတော့မသိဘူးဖြေပေးလို့ရမှာလားခင်ဗျာโอเคပါရှင်ကျေးဇူးတင်ပါတယ်ကျွန်မမေးခွန်းနှစ်ခုနဲ့ပတ်သက်ပြီးတော့ဟိုဖြေပေးပါမယ်ပထမမေးခွန်းတစ်ခုဖြစ်တယ်ဒီကျွန်မတို့အလံဖြူထောင်ထားရင်လည်းဝင်ဖြစ်တယ်ဒုက္ခတွေတွေလည်းဒါဒီပြစ်သက်တယ်ဆိုတဲ့အနေထားပေါ့နော်ဒီအနေထားကဟိုအင်မတန်လူမဆန်တဲ့လောက်ရက်တွေစိရဇွေးမှုတွေပေါ့နော်အဲ့တော့အခုမှရင်ကျူးလွန်နေတာလားဆိုတော့မဟုတ်ဘူးရှင်မြန်မာပြည်လွတ်လပ်ရေးရခဲ့ပြီးတော့ဒီကျမတို့လွတ်လပ်ရေးရတာ January လပေါ့နော် March လကနေစပြီးတော့1948ခုနှစ်ကတည်းကမြန်မာတနိုင်ငံလုံးထဲမှာရှိနေတဲ့တိုင်းသားလူမျိုးပေါင်းစုံဟာဆိုလို့ရှိရင်ဒီလိုအခြေအနေတွေကိုခံခဲ့ကြရတာဖြစ်ပါတယ်ကျမရှမ်းပြည်နယ်မှာကြီးပင်းခဲ့တာဖြစ်ပါတယ်ဒီနေထားထဲမှာကျမတို့ဒီဟွာပေါ့လေဒီလူတောင်မဖြစ်ရသေးဘူးကျမမိခင်တို့တွေဒါဒီကိုမင်းကြီးနဲ့ဒါဒီစစ်ပြေးခဲ့ရပါတယ်ဒီလိုအနေထားပုံစံမျိုးလေးတွေလည်းပြန်ပြီးတဲ့ခါကျတော့ရှိခဲ့တယ်နောက်ပြီးတဲ့ခါကျတော့ကျမတို့တွေခလေးလေးတွေကိုတောင်မှမီးပုံနှင်းမှုအရှင်လက်လက်ပစ်ချပြီးတော့တက်ပစ်ခဲ့တဲ့အခြေအနေမျိုးတွေအထိလည်းဆရာကစူးပေါင်းများစွာကျူးလွန်ခဲ့တယ်အခုချိန်ထဲမှာတော့ဒီလိုအကျန်းဖက်စစ်တပ်တစ်ခုစစ်တပ်အသွင်ထောင်ပြီးတော့တိုင်းပြည်ကိုကာကွယ်နေတဲ့စစ်တပ်ပါလို့ဟိုဒါဒီဟိုပြောပြီးတော့တိုင်းပြည်တစ်ခုရဲ့စစ်တပ်ပါဆိုပြီးတော့လူသက်နေတဲ့သူတွေရဲ့ခြေလှမ်းတွေကိုကျမတို့ရပ်တန့်ဖို့လိုပါပြီ။အေးဒီလိုရပ်တန့်နိုင်ဖို့အတွက်ဒီလေဒါဒီကျမတို့အေးဒါဒီအခုချိန်ထဲမှာဆိုရင်စစ်ကောင်စီရဲ့စစ်တပ်အေးရဲ့ဒီလူသက်အကျန်းဖက်မှုပေါင်းများစွာပေါ့လေဒါတွေကိုရက်တက်နိုင်ရေးအတွက်ကျမတို့ဝိုင်းဝန်းပြီးတော့စူးစမ်းနေကြတာဖြစ်ပါတယ်အဲဒီလိုစစ်ရောက်ဇဝဲမှုမျိုးတွေကိုအဆုံးသတ်နိုင်ဖို့အတွက်ကျမတို့ဝိုင်းဝန်းပြီးတော့ချုပ်ပန်းနေကြတာဖြစ်ပါတယ်အဲ့တော့ဒီစစ်ရောက်ဇဝဲမှုများတွေကိုကာကွယ်နိုင်တဲ့နည်းလမ်းကတော့တစ်ခုတည်းရှိပါတယ်ကျမတို့စိတ်တဆလူသက်သမားတယောက်ပေါ့လေအပြင်မှာရှိနေရင်အဲ့ဒီစိတ်တဆလူသက်သမားရဲ့လက်သေးကပစိန်ဖြစ်ဖြစ်သူကင်ထားတဲ့ဓာတ်ဖြစ်ဖြစ်ကျုပ်ကြောက်အောင်လို့အတွက်ဝိုင်းပြီးတော့ဒါဒီအများကဝိုင်းပြီးတော့ဆွဲပြီးတော့ဖေရှားနိုင်မှဒါလင်းကျမတို့အဲ့ဒီစိတ်ဆလူသက်သမားရဲ့ရှံကနေကင်းဝေးမှဖြစ်ပါတယ်အဲ့တော့အခုလိုမျိုးဆက်ရဇဝမှုတွေကျူးလွန်နေတဲ့အုပ်စုလိုက်အစုလိုက်ကိုကျူးလွန်နေတဲ့ mass hysteria ဖြစ်နေကြတဲ့အုပ်စုပေါ့လေနှစ်ပေါင်းများစွာ290လုံးလုံးဒါဒီစိတ်တဆလူသက်သမားများအတဖွဲ့ကျမတို့တိုင်းသားလူမျိုးပေါင်းစုံကိုဒါဒီတက်ပြတ်နေကြတဲ့အုပ်စုကိုကျမတို့ပြည်သူတရက်လုံးဝိုင်းဝန်းပြီးတော့ဟောဒါဒီကျမတို့နှိမ်နင်းနိုင်ခြင်းကဒါလည်းအင်းဒါကျမတို့အားလုံးလွတ်မြောက်နိုင်မယ့်အခြေတစ်ခုဖြစ်တယ်ဆိုတဲ့အနေအထားလေးကိုဆွေးနွေးကြပါတယ်နောက်တစ်ခုအနေအထားကတော့ကျမတို့နန်စီတီအမ်နေအနေနဲ့အဲကျမတို့ဒီအကျန်းဖက်စစ်အုပ်စုကအာဒါနိုင်ငံတကာကိုကြီးညာတာဖြစ်ဖြစ်ပြည်ရဲမှရှိနေရဲ့ပြည်သူလူထုကိုပဲဖြစ်ဖြစ်ကျမတို့ CRPH NUG PDF အားလုံးကိုဆိုလို့ရှိရင်အကျန်းဖက်သူများတပွဲပေါ့လေကြီးညာထားပါလေဓာရီကိုတက်တည်ပြနိုင်ဖို့အတွက်ဆိုပြီးတော့သူတို့တွေဟာဆိုလို့ရှိရင်အင်းကျမတို့အသွင်သဏ္ဍာန်မျိုးတွေကိုယူပြီးတော့ပဲဖြစ်ဖြစ်ပုံစံမျိုးစုံနဲ့ပြစ်မှုများစွာတွေကိုကျူးလွန်ပြီးတော့ကျမတို့လုတ်တရောင်ဖန်တီးနေတဲ့အခြေအနေများစွာတွေရှိနေပါတယ်အဲ့ဒီလိုပုံရိပ်ရောင်များနဲ့ပေါ့လေဒါဒီဤပြန်ပြီးတော့လှုပ်ဆောင်နေကြပြီးတော့ဒါ NCDM များတွေကိုတက်ဖြတ်ပြီးတော့ကျမတို့တွေကအစွန်ရောက်တဲ့အကျန်းဖက်မှုများတွေကျူးလွန်နေဆိုတဲ့ပုံသဏ္ဍာန်မျိုးကိုဖန်တီးမှုများတွေဖြစ်ပါတယ်ဒီလိုဖန်တီးမှုများတွေကိုလည်းကျမတို့အနေနဲ့ကတော့တော့ဒါပြင်းထန်စွာကျမတို့အနေနဲ့ဒါဒီကန့်ကွက်ပါတယ်အတီလင်းကန့်ကွက်ပါတယ်ကျမတို့ NUG အနေနဲ့အဲကောကျမတို့ CRPH အနေနဲ့ကောကျမတို့ PDF အနေနဲ့ကောကျမတို့ဟာအကျန်းဖက်မှုများကိုကျမတို့ကျူးလွန်ခြင်းလုတ်ဆောင်နေကြခြင်းမရှိဘူးကျမတို့ code content နဲ့အညီအားလုံးကိုဆိုလို့ရှိရင်ကျမတို့ဆောင်ရွက်နေကြတဲ့အနေအထားတွေထဲမှာရှိတဲ့ဆိုတော့အနေအထားလေးကိုကျမအနေနဲ့အတည်လင်းဆွေးနွေးချင်ပါတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုကငင်းကိုလက်ပေးချင်တယ်လက်ထောင်ထားတာလက်ချပါဟုတ်ကဲ့ရှင်ကိုဝေးကိစ္စလေးကြံခဲ့ရဆရာ sorry ပါမငင်းရေ sorry ပါပါတယ်ပါတယ်ဟာအဟုတ်ကဲ့ covid ကိစ္စဆိုရင်တော့ဆရာ service ရှိသေးလားမသိစာဖြည့်ပြလို့ရမလားမသိဘူးဒီရှိပြီရှိပါတယ်ဟို covid 19နဲ့ပတ်သက်ပြီးတော့ covid 19ဒီဟာနဲ့ပတ်သက်ပြီးကျွန်တော်တို့ဒီ NUG ရဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့ကျန်းမာရေးဝန်ကြီးဌာနစ
sabi pola ganega strategy wo tinaw lo chinya ga ba de ai strategy chinya thar da tinaw lo page ma le shi ba de akhu le be tinaw lo covid twe ye bo tinaw lo asii we ni nisin jin ba ni ba de jin ba ni pi lo akhu le tinaw lo ara ne patat pi action ni takhu pi takhu wo tinaw lo chinya jet di thauk pyan le ya shi ba de now di tai yin da ri ye so di ta ri EAO, EHO, the data in a letter, no, you can an air letter, no, the Chisabido song, Elia Shibare. Ah, the who COVID 19, a patadarem cabal, Janet Jama, you song shall move you, leve, let two bido to no song, Elia Shibare. A good COVID 19, malevet, no, let two eos, Pobido, Nemia, Suebido, no, Sepido, to no, how song yet double, a daisy season, Elia Shibare. The sign ya, to no, Dane Patabido. Yashime, a good needy or poesy, or Nanganaga poesy, Divisa poesy, Mianele, the Noru, the Kuna Diana poesy, Miane, a two to what three so be swimming in nine time, maybe. So I only see the little known in a few times. Okay, Jesu de Maras, say, well, to put it like an alien, maybe only, who may be that swim, maybe upon a tick, upon a maybe on a tilly, who she be that, who maybe on time be master, who sort of honor, a little, the diacon by. And you need to be back. Okay, Jesus washing. The show may go near a PV that I buy the Majama meeting and a Dayam Hotel Catcher, Jamapian Copiazzi. Kunanjo, my army meter at Male by Nancy and the Mayo, the Pedis, looking to Pamuli. Pito Alejabare, any dema, oh, a Nancy and the Mari, no bureau de lance or bureau or no, oh, the Choluria de Lama hoping at the Canaris with a Kisari, Jamarule Jayabare. So, did you do web or no? Did you wear to the land? I'm the Lara or Bumara Quezaro, a Gonomatina, and one or I met Elo Dakaya in a better video and using Mabalu Muara, Chamatavale, the Gelu, Sama Pima Muropi Dabare, a jump at Dari, Lohanuri, Melo Busra, Piodarebo, no, Dabi met PDF Martinez in Norris, Viro, Diana Vido, interview Rima, Daro Lomabe, Nancy, and Lope Luri, Amam Council, change out as a galoni, Barney as well. Tomorrow, change out Muru, Lem can look. ကျောင်းယူမှုတွေလက်မခံနိုင်လို့တော်လန်နေတယ်ဆိုတော့ဒီအစိုးရဒီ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 တွေနေတယ်ပေါ့နော်ဒီလိုမျိုးလောက်ရတည်ဘူးရောဘယ်လိုမျိုးကင်တွေသားမှာလဲဘယ်လိုမျိုးဆောင်ရွက်သားမှာလဲအဲ့ဒါသိချင်ပါတယ်ရှင်နောက်ထပ်မေးခွန်းတစ်ခုကလေဒီပထမဆုံးကတော့မေးသွားတယ်ဒါပေမဲ့ဟိုမေးခွန်းကဟိုတီလိုချင်တဲ့အဖြစ်မရသေးလို့ပါ ဒီပေါ့เนาะဒီကရာကတချင်းကတက်ပေါ့เนาะအဲ့လိုတိုင်းသားတက်ဒီအဲသူတို့နယ်မြေမှာဆိုလို့ရှိရင်သူတို့ရဲ့အမိန့်အောက်မှာပဲတက်ရမယ်ဆိုတော့ဟိုပေါ့เนาะပုံစံမျိုးဟိုကျွန်တော်တို့ကြားရတယ်ဆိုတော့ဒါတိုင်းနိုင်ငံလုံးတက်ပေါင်းစုအတွင်ကိုစောင့်တာလားဒါဖက်ဒရယ်အာမီစ်ဟိုဟိုပါပေါ့เนาะအစလားပေါ့เนาะအဲ့ဒါဘယ်လိုမျိုးရှိပါသလဲရှင်တတိယမေးခွန်းတစ်ခုကတော့ဒီအာဆီယံကအခုဒီတပတ် เทมาส่วนตัวนี้မြန်မာပြည်လာမယ်ပေါ့เนาะပြောနေရရှိတယ်ပြီးတော့အာဆီယံရဲ့လမ်းကြောင်းကဒီစစ်ကောင်စီနဲ့ဆင့်ဆက်ညီနိုင်မဲ့မူဝါဒတွေကိုသူကတွန်းနေတာဖြစ်တယ်ပေါ့เนาะအဲဒါဆိုတော့ NUG ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီပထမမေးခွန်းနဲ့ပတ်သက်လို့တော့ဒါဟိုကျွန်တော်တို့ဒါဖွင့်ပြလို့လည်းပဲဟိုပြောပါမယ်ဒီလိုမျိုးအကျန်းဖက်တဲ့လောက်ရတရားကျွန်တော်တို့လုံးဝသဘောမတူဒါကျွန်တော်တို့လည်းဟိုပြောပြပါပြီဟိုလုံးဝသဘောမတူဒီလိုမျိုးအကျန်းဖက်တဲ့လောက်ရကိုလုပ်တယ်ဆိုလို့ရှိရင်ဒါကျွန်တော်တို့မဟုတ်ဘူးဒီ NUG ဟိုအကျန်းဖက်တဲ့လောက်ရဒါကြကျွန်တော်ကဒီလိုအကျန်းဖက်မှုကိုလက်မခံလို့ပဲကျွန်တော်တို့ဒီလိုဟိုစတင်ဟိုတော်လှန်နေတဲ့သဘောရှိတာဟုတ်အဲ့တော့ဒီလိုအကျန်းဖက်မှုကိုကျွန်တော်တို့ကပြန်ပြီးတော့လုပ်ဆရာအကြောင်းကဘယ်လိုမှမရှိပါဘူးလို့ဒါရှင်းရှင်းလင်းလင်းပဲဟိုပြောချင်ပါတယ်နောက်တစ်ခုကဒီအာဆီယံနဲ့ပတ်သက်တဲ့ကိစ္စပေါ့နော်ဟိုဒါကလည်းဟိုဒီအာဆီယံအခုဆိုလို့ရှိရင်တို့ကထမောင်
ုပ်ပြီးတော့ပဲအာဆီယံရဲ့အချမ်းပြချက်တွေကိုစဉ်းစားမယ်တော့ဒါတော့စဉ်းစားမယ်လို့ပြောတာပါအဲ့ဒီလိုပြောတယ်အဲ့တော့တစ်ဖက်ကကြတော့လေအာဆီယံရဲ့အထဲထဲမှာကျွန်တော်တို့ဒီတော့ကတော့တော်တော်လေးသဘောထားဖွဲ့ပြားမှုတွေရှိနေတယ်ပေါ့နော်ဟိုဘယ်တော့တရှိလဲဆိုလို့ရှိရင်အာဆီယံရဲ့ဒီ special envoy ခန့်အပ်ဖို့ဆိုတဲ့ခါကတော့ဒီ5 point consensus မှာပါပါတယ်
any special envoy camp of Pesar, the Warakwellum, the top pitcher, no? The children of the tea out table, Tajin, and children of the appointed Tajin, appointed Tade, come on a Badu, Tajin, a Badu, Mate, Jemusare, Pesar in a better bureau, with the Warakwellum, the total live, Nenish and Pitta, Lucha, but Arajon, a good tea special envoy in the Macan at Pitta, Bubo, no? At the Lucha, and not the Kua, the defined points, consensus and better be or. Accountability mechanism. But then, after that, the five points consensus, the five points consensus, အချိန်မောင်းများတာကျွန်တော်တို့ဆက်တွေ့တယ်အချိန်မောင်းများတာဆက်တွေ့တယ်ကျွန်တော်တို့စာရီးပို့တယ်ဒါပေမဲ့သူတို့ဘက်ကဘာမှအကြောင်းပြန်တာမရှိဘူးအဲ့တော့ကျွန်တော်တို့ကဟိုစစောကလည်းဒီဒေါက်တာဆက်ဆံပြောထားတဲ့အထက်မှာလည်းပါပါတယ်ဟိုကျွန်တော်တို့ထီထွေးဆက်ဆံမှုလုပ်တယ်ဆိုလို့ရှိရင်နှစ်ဖက်လုံးနဲ့တော့ထီထွေးဆက်ဆံမှုလုပ်ရတယ်ပဲဟိုတစ်ဖက်ထဲနဲ့ထီထွေးဆက်ဆံပြီးတဲ့ခါကျတ
ASEAN ရဲ့ဂျိုးပန်းဆောင်မှုနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်တို့တော့တိတ်အယုံကြည်မရှိတော့ဘူးတိတ်ပြောလင်းချက်လည်းမရှိတော့ဘူးပေါ့နောက်သူတို့မှာဘာမှ proper plan ပေါ့ဒီတိတိကျကျဟိုညှိနှိုင်းတိုင်ပင်ထားတဲ့အစီအစဉ်နဲ့ရှိဖို့မရဘူးဒါပုံပြလေးလည်းပြောမယ်ဆိုလို့ရှိရင် ASEAN အနေနဲ့ဒါဟာလောက်ရမယ့်ကိစ္စတစ်ခုဖြစ်တယ်ပေါ့နောက်သူတို့ credibility အတွက်ဒါအလုပ်တစ်ခုကိုလောက်ရမယ်ဆိုတဲ့အနေနဲ့တာဝန်ကျေပွန်ယူလောက်ဆောင်ရွက်နေတယ်လို့ပဲ ယူဆပါတယ် အဲ့ဒါကြောင့်ဒီ ASEAN ရဲ့ဒီ engagement ပေါ့ကဲ ဟိုဂျိုးပန်းဆောင်မှုနဲ့ပတ်သက်လို့ကျွန်တော်တို့မှာဟိုမျှော်လင့်ချက်ကုန်သွားပြီလို့ပဲဟိုပြောချင်ပါတယ်ခင်ဗျာဟိုဒုတိယမေးခွန်းကနေကျွန်တော်တို့မေးသွားပြီဟိုဒုတိယမေးခွန်းတစ်ခုရှိတယ်အဲ့ဒါပဲဟိုပါအကြောင်းခေါင်းစဉ်တွေပါလဲမသိဘူးဒုတိယမေးခွန်းက PDF နဲ့ဒီတိုင်းရင်းသားတက်ပေါင်းစုတွေကိစ္စပါရှင်အဲ့ဒါကတော့ဟုတ်ကဲ့အဲ့ဒါတော့ဟိုဆရာမဟိုမက်ခင်မျိုးပဲမက်ခင်မျိုးမှာမျိုးဖြည့်ပေးလို့ရမလားမသိဘူး โอเคပါโอเคပါရှင်โอเคဟိုလေးပထမမိကုံးမှာလေကျွန်မနည်းနည်းလေးဖြည့်ဆွတ်ပြီးတော့ဟိုပါဖြစ်ချင်ပါတယ်ထည့်ပြီးတော့ဆွေးနွေးချင်ပါတယ်ကျွန်မစီမှာစာတစ်ဆောင်ရှိပါတယ်အဲ့ဒီစာကဒီပြူစောတိဗဟုအဖွဲ့ဆိုပြီးတော့ဒံပြန်အဖြတ်လုပ်ငန်းများဆောင်ရွက်ရန်ညွှန်ကြားခြင်းဆိုပြီးဟိုဒီနိုင်ငံတော်ဝန်မှာရှိတဲ့လက်ရှိကာလဖွင့်လှစ်နေတဲ့စာတင်ကြောင်းများတွေကို ခွဲချင်းစားတဲ့အဖြစ်မှောက်လုပ်ငန်းများတွေကိုလှုပ်ဆောင်ပြီးစန့်ကျင်ဘက်အဖွဲ့အစည်းများနဲ့NLD ပါတီဝင်များပြုလုပ်တည်ဟုပြည်သူများကိုလူမှုကွန်ရက်ပေါ်တွင်၎င်းလက်ဖက်ရည်ဆိုင်ဈေးပန်အစရှိသောအများပြည်သူရှိရာနေရာများတွင်၎င်းထုတ်ပြန်ပြီးတော့ဒါဒီအေးသတင်းလွှင့်ကြရန်အတွက်ညွှန်ကြားသည်ဆိုပြီးတော့စာမျိုးလေးရှိပါတယ်အဲ့တော့ကျွန်တော်တို့ဒီ NUG နဲ့CRPH ကိုဆိုလို့ရှိရင်ဒါဒီပြည်သူအများအထင်လွဲအောင်လို့အတွက်လှုပ်ရှားတဲ့ဆောင်ရွက်မှုတွေဖြစ်တယ်ပေါ့နော်ဒီအနေထားလေးကိုဆိုလို့ရှိရင်ဒါကျွန်မအနေနဲ့ဆွေးနွေးချင်ပါတယ်အဲအဲ့တော့နောက်ဒုတိယတစ်ခုအနေထားကတော့ကျွန်တော်တို့ PDF က Federal Army ရဲ့ MD ဆိုတဲ့အနေထားနဲ့လည်းကျွန်တော်တို့ဟိုဆွေးနွေးတင်ပြပြီးဖြစ်ပါတယ်အဓိကကတော့ကျွန်တော်တို့ Federal Alliance အနေနဲ့အခုစစ်ကောင်စီတပ်တွေကိုနှိမ်နင်းနေကြတဲ့အချိန်ဒီထဲမှာအတူတကွတိုက်ပွဲဝင်သွားပြီးတော့တပ်ပေါင်းစုအသွင်နဲ့ဆောင်ရွက်ကြပြီးတော့ Federal ပြည်အောင်စုကြီးနိုင်ငံတက်ကြီးကိုကျွန်တော်တို့တီထောင်ကြတဲ့အချိန်ထဲမှာအာဖက်ဒရယ် တပ်မတော်ကြီးအနေနဲ့ကျွန်တော်တို့တီဆောက်နိုင်အောင်လို့အတွက်ဝိုင်းဝန်းချိုးပန်းသွားကြမယ့်အခြေအနေပုံစံလေးဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုကအချိန်ကလည်းတော်တော်လေးလင့်လာပြီဆိုတော့လေ ဦးမှုဆောင်ပြတစ်ဆက်တည်းကျွန်တော်လည်းအရှိုးလေးနီးနေလို့တစ်ချက်လောက်မေးလို့ရမှာခင်ဗျာမိကွန်းတူတူလေးပါဗျဘာလို့လဲမသိဘူးခင်ဗျာကျွန်တော်ကျွန်တော် sorry ပါကျွန်တော်ထားအောင်ပါ BBC ရပါဗျကျွန်တော်အတန်လွှင့်ကျင်လေးလည်းနည်းနည်းနီးလို့ပါဗျချက်ညံညံလေးမေးလိုက်ချင်ပါတယ်နော်တစ်ခုတစ်ခုပဲမေးပါနော်ကျေးဇူးပြုပြီးရောလေဘာလို့ဆိုတော့ channel တူတွေလည်းလက်ပေးကျွန်တော်ဟုတ်ကျေးဇူးပါမေးပါโอเคဆိုတော့အန်ယူဂျီဆိုတာကိုအကြံဖက်အဖွဲ့အစည်းဖြစ်ကြေညာထားတော့နိုင်ငံတကာထောက်ခံမှာမဟုတ်ဘူးဆိုပြီးတော့အနာသိန်းစစ်ကောင်းဆောင်ကပြောထားတာရှိပါတယ် ဒီလိုပြောတာကနိုင်ငံတကာနဲ့အန်ယူဂျီဆက်ဆံရေးကိုဟိုဘယ်လောက်ထိထိခိုက်နိုင်လဲပေါ့နော်ဆိုတော့အန်ယူဂျီဆိုတာကိုနိုင်ငံတကာကမကြာမီပဲမကြာမီရပ်ပိုင်းအတွင်းထောက်ခံမှုတရားဝင်အသိမှတ်ပြုမှုရမယ်ဆိုပြီးကကြတော့အစိုးရဖွဲ့ကဖွဲ့တဲ့အချိန်တုန်းကပြောထားရှိပါတယ်ဒါပေမဲ့တကယ်တကယ်မှာတော့နှစ်လနီးပါးကြာတဲ့အထိပေါ့နော်အန်ယူဂျီအစိုးရကိုဟို
ဒီတရားဝင်ထောက်ခံတဲ့နိုင်ငံကြီးတွေကျွန်တော်တို့မတွေ့ရသေးပါဘူးဆိုတော့နိုင်ငံတကာထောက်ခံမှုကတော့ဘာကြောင့်ကြံ့ကြာနေရလဲသိချင်ပါတယ်နောက်တစ်ခုကတစ်ဆက်ထဲမှာပဲ အခုစီအဖြစ်နဲ့ကဒါအခုစစ်ကောင်စီကိုကြီးညာထားပြဖြစ်ပါတယ်အဲ့တော့ဟိုဒီလိုကြီးညာတဲ့ခါမှာတို့ကလည်းဒါအန်ယူဂျီကိုကြံ့ဖက်ဖွဲ့စည်းပြီးကြီးညာတဲ့ခါတွေရှိတယ်သို့တော်ညာလည်းကျွန်တော်တို့အခုဟိုဒီတရက်နှစ်အတွင်းမှာပဲဟိုကြီးညာချက်ထုတ်ပြန်မှုရှိပါတယ်ဒီအကြံဖက်အဖွဲ့စည်းနဲ့ပတ်သက်တဲ့ကျွန်တော်တို့သဘောထားပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ကြီးညာတဲ့ဆိုတဲ့
di ubri di ubri ma pare akhan tong ma pare chet di ya bo no ajan phat mu ye di deibe phwin so chet di ma mu di bi chanaw lo da chin nya kae da phit par de a lo chanaw a tei sait daw ma pyo daw ba bu no nangan daga ye ubri de ne le chanaw lo le la chi par de a lo chanaw lo thauk pyan me chin nya chet thae ma lo a tei sait chanaw lo yei tha da chi par de di nangan daga ma ajan phat phwe si so da belo myo criteria ne bo no belo myo san nong tat ma chet de ne kai ni yan ajan phat phwe si ဖြစ်တယ်ဆိုတာဟိုတတ်မှတ်ထားတာတွေရှိပါတယ်အဲ့တော့အဲ့ဒီဟာအဲ့ဒီလိုစာနှုန်းတတ်မှတ်ချက်တွေအရလဲဘယ်အဖွဲ့အစည်းကအကျန်းဖက်အဖွဲ့အစည်းဆိုတဲ့ဟာအမြဲတမ်းဒါထင်ရှားပါတယ်အဲ့တော့ဒါကိုကျွန်တော်တို့ထုတ်ပြန်ကြေညာပါမယ်ဒါကျွန်တော်တို့အကျန်းဖက်အဖွဲ့အစည်းလက္ခဏာလက္ခဏာညာတဲ့တစ်ခုမှကျွန်တော်တို့ကိုယ်ကြီးတာမရှိဘူးဒါပေမဲ့ဒီစစ်ကောင်စီကတော့အကျန်းဖက်အဖ
So also you know now who are okay who are you know me now to next ခု jam mare bya တခု ਆ ဟို NUG issue ကိုနိုင်ငံတကာအသိမှတ်ပြုမယ်ဆိုပြီးကပြုဖို့အတွက်မကြမီရပိုက်မဲ့အသိမှတ်ပြုမယ်ဆိုပြီးတော့ပြောထားရှိပါတယ်ဒါမဲ့တကယ်တမ်းတော့နိုင်ငံကြီးတွေက NUG issue ကိုအသိမှတ်ပြုတာဘာကြောင့်ကြန့်ကြာနေတာပါလဲခင်ဗျအဲ့ဒါလေးရဲ့နောက်ထပ်တစ်ခုက ICJ ကိစ္စပါဗျာကျေးဇူးတင်ပါတယ်ဟုတ်ကဲ့မင်းကနေခဏလေးကျွန်တော်နောက်တစ်ပတ်ပြန်လှည့်ပြီးကျွန်တော်ဖြေပေးပါမယ်နောက်ခဏဆော့ဆော့ကကျွန်တော်ဘာလို့လဲမသိကျွန်တော်ပြန်ပြီးတော့ခေါ်ထားတာတစ်ဆက်တည်းမလို့ပါဦးမှုစော်ကိုဖြေတဲ့ဒီနိုင်ငံသားရေးနဲ့ပတ်သက်တဲ့မိဖို့မလို့တစ်ချိန်နဲ့မိလိုက်တာပါဗျာကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ပြန်ပြီးတော့လှည့်ပေးပါမယ်